တင်လာပါရှင်။ Kitchen လှလည်ရည်အဖွဲကရင်ုံထိုင်းကျုံနယ်မြေအတွင်အခုနှစ်၃၀တန်းဖြေစုသူကျောင်းသူကျောင်းသားဦးရေ၃၀နီးပါးတူလာပါရယ်။ရှမ်းပြည်တောင်ပိုင်းနမ့်စပ်မြို့နယ်အတွင်ကြောက်မီးတွေတူးဖော်မဲ့နေရာအနည်းစစ်ကောင်စီတက်ဆက်ခံတဲ့တိဆောက်ရမှာဒေတာခံတွေကိုအတင်းအဓမ္မလုအားပေးစီခဲ့ပါရယ်။ရှမ်းပြည်ပြည်လဲတူတော်ရီကောင်စီ RCS ကတတသား၃00ကျော်ဟာပြန်ဖက်ရှမ်းပြည်ဒုသက်ရေးပါတီ SSPP ကိုကူပြောင်းသွားခဲ့ပါရယ်။ ထိုင်းကျုံနယ်မြေအတွေ့အခုနှစ်30%ပြည်စုတူကျောင်းတူကျောင်းသားဦးရေ3000လောက်တိုးလာတယ်လို့ကချင်လွတ်လပ်ရေးအဖွဲ့အကဲအဝရဲ့ပညာရေးဝန်ကြီးဌာနအထူးတောင်းဝန်ခံကပြောပါရတယ် 2021ခုနှစ် KIO ထင်းချုံနေမီရီတဲ့7ဆန်းဆောင်ပွဲဖြစ်စုသူကျောင်းသူကျောင်းသားဦးရဲ့1000ကျော်ရှိခဲ့ပြီးဒီနှစ်မှာကျောင်းသူကျောင်းသားဦးရဲ့စုစုပေါင်း1192ဦးရှိလာတဲ့အတွက်အရင်နှစ်ကထက်၃%ပိုများလာတယ်လို့ဗဟုပညာရေးဌာနတူတောင်းဝန်ခံဥပဒေတောင်ကပြောပါ စတက်ကအနာမတိန်ခင်2023ခုနှစ်မတိန်ခင်နှစ်တွေတုန်းက KI ကိုထိန်ချုံနေမြေအတွင်ကចောင်းသူចောင်းသားတို့ချို့အစိုးရရဲ့ပညာရေးဝင်ကြီးဌာနလက်အောက်ရှိသာသင်းကျောင်းတွေမှာပညာသင်ကြားပြီးဇေလန်းကိုဖြည့်ဆွခဲကြတာဖြစ်ပါ တစ်ချိန်မှာအနာတိတ်မိတဲ့နောက်ပိုင်းမှာဖြစ်ပေါ်နေတဲ့နိုင်ငံရေးအခြေအနေနဲ့ကိုဗစ် -19 ကပ်ရောဂါအခြေအနေတွေကြောင့်ခရီးတွားလာကြီးခက်ခဲပြီးမိမိတို့ဒေသအတွင်ကကျောင်းတွေမှာတိုက်ရောက်ဖြေးဆုတ်နေကြတာကြောင့်ကျောင်းသူကျောင်းသားတွေပုံမှန်များပြားလာရတယ်လို့ဥပဒေတောင်ကပြောပါဗျ။စစ်တမ်းဆောင်ပွဲကိုအပိလ27ရက်နေ့ကနေ28ရက်နေ့အထိ KNU ထင်းချုံနေမီအတွင်ရှိစာစစ်ဌာန5ခုမှဖြေးဆုတ်သွားကြမှာဖြစ်ပါတယ်။ ရှမ်းပြည်တောင်ပိုင်းနမ့်စံမြို့နယ်အတွင်းကြောင်းဝီတွေးတူဖုံမဲ့နေရာဤစစ်ကောက်စီတက်စခန်းတစ်တိဆောက်ရာမှာဒိဓာခံတွေကိုအသိအဓမ္မလုအားပေးစီခဲ့တယ်လို့ရှမ်းလူအခွင့်ရမန်တိုင်ကအေပီလ19ရက်နေ့မှာထုတ်ပြန်ပြောဆိုလိုက်ပါရတယ်။2022ခုနှစ်မစလာအကုံပိုင်းကနမ့်စံမြို့နယ်နောင်ဟီချေရ်အုပ်စုကဒိဓာခံတရားချိုကိုစစ်ကောက်စီကအဓမ္မလုအားခိုင်းစေခဲ့တယ်လို့ရှမ်းလူခွင့်ရမန်တိုင်အဖွဲ့ပြောရေးဆိုခွင့်ရှိသူဆိုင်းစံလွယ်ကပြောပါရတယ်။ အထမတ်လောက်အားခိုင်းစေခဲ့တဲ့တက်ကရှမ်းပြည်အရှိပိုင်းကျိုင်းတုံမြို့နယ်တ ्री ကံတိုင်းစစ်ဌာနချုပ်လက်အောက်ခံမိုင်းကံမြို့နယ်အခြေဆိုင်ခလာရငန်းငါတုံတပ်ဖြစ်သေးလို့ထုတ်ပြန်ချက်မှာဖော်ပြထားပါဗျာ ဥပမာ29ရင်းနေနဲ့30ရင်းနေတို့မှာနတ်မွေရွာကရွာတူရွာတာ16ရောက်တို့ကစစ်ကောင်စီကင်းစခန်းအတစ်ကိုတွားဆောက်ပေးခဲ့ရပြီးစစ်သားတွေကရွာတူရွာတာတွေကိုဂရုတ်ချင်းတူးခိုင်းတာ၊တဲဝါတွေခုတ်ခိုင်းတာတွေနဲ့ချန်စီယိုကခိုင်းတာတွေအတင်းအဓမ္မခိုင်းစေခဲ့တယ်လို့ဆိုပါရစေ။တပ်စခန်းတွေတိဆောက်တဲ့နေရာကမန္တလေးအခြေဆိုင်ငွေရီပလဲကုမ္ပဏီရဲ့လက်အောက်ခံကုမ္ပဏီကအတစ်တူးဖို့ဖို့စီစဉ်နေတဲ့ကြောက်မွေတွေတွင်းကြီးနဲ့ တမိုင်းတော့ပဲကြော်ဝေးပြီးအဲ့ဒီကြောက်မိတွေ့တွင်းကိုစစ်ကောင်စီတက်ကလုံခြုံရေးယူပေးဖို့တပ်စခန်းတက်လာဆောက်တာဖြစ်တယ်လို့ရှမ်းလူခွင်ရဲ့မန်တိုင်းကဆိုပါရယ်။ညဝတီတောင်ဖက်ရှိ 6G ကော်ဒေတာအခြေစိုက်၊ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL တွေပူပေါင်းတက်တွေကိုစစ်ကောင်စီဘက်ကညှော်ညားပါတိုက်ခိုက်နေပြီးထိခိုက်ကြဆုံမှုရှိရကြောင်းစစ်ကောင်စီတပ်တွေနောက်ပြန်ဆုတ်ခဲ့ရပါတယ်။ လ so e e so e so ိက so ေကောဒေတာအခြေဆိုင်ကန်နေရီပူပေါင်းတက်တွေနဲ့စကောင်စီတက်တွေအကြားအပိလ၁၄ရက်နေ့ကပျောက်ကြားတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့ပါရယ်စကောင်စီရဲ့လက်နက်ကြီးစခန်းကဏ္ဍကနေလက်နက်ကြီးပြစ်ကူရပြီးမြေပြင်ကနေထိုးစစ်ဆင်တိုက်ခိုက်ပေမဲ့လည်းစကောင်စီဘက်ကထိခိုက်ကြောက်ဆုံးမှုများတာကြောင့်တန်းတော့ပြတ်ဆုတ်ထားနေရတယ်လို့စစ်ရေးနယ်မြေသတင်းအင်းမြစ်တွေကပြောပါရယ် ဒါပဲမလဲစက်ကောင်စီဘက်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြောင့်ရက်ွက်တွေထဲကလူနေအိမ်အများပြားလက်နက်ကြီးထိမှန်ပျက်စီးခဲ့တယ်လို့လက်သက်တော့အချိန်မှာမြေပြင်ရှင်းနေရမလောက်ရသေးတာကြောင့်ထိခိုက်ပျက်စီးမှုနဲ့သိကျင်မှုအခြေအနေကိုအတိအကျမတီးရသေးဘူးပဲမလဲစက်ကောင်စီရဲ့ကြီးစန်းလက်နက်ကြီးကြီးတချို့နဲ့ဆက်အသုံးဆောင်တွေကိုသိမ်းဆီးရမိထားတယ်လို့လည်းသိရပါပါတယ်။လိကီကိုဒေတာကနေဝေါ်လေအထိစက်ကောင်စီဘက်ကနေမျိုးစုံမှုနိုင်ရအတွက် တမလေးလေးတမနိနိကာယူတန်းတိုင်းစစ်ဌာနချုပ်လက်အောက်ခံတပ်တွေနဲ့ nature sound တပ် BGF ပူပေါင်းတပ်တွေနဲ့စူပေါင်းပြီးစစ်ကြောင်းဖွဲမြေပြင်ထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပါရယ်။လေကြောင်းကနေလည်းချက်တိုက်လေယာဉ်တွေနဲ့ဖြတ်အပြင်းပေါင်900ဘုံးဒိကြီးတွေအပောင်းဝင် ရက္ခဒုံးတွေလေရင်ပြစ်စစ်တနက်တွေနဲ့နိုင်ငံတကာကမြန်မာနိုင်ငံကိုစစ်လက်နက်ပစ္စည်းတင်တွင်းထုတ်လို့ရောင်းချခွင့်ပိတ်ပင်ထားတဲ့လေ괴ဘုံဒီလောင်ချရီနဲ့စစ်ကောင်စီဘက်ကညော်ညပါတိုက်ခိုက်နေပါဗျာ ဒီလိုကောင်းချမ်းလေချမ်းအတုံပြူပြီးထိုးစစ်စင်တိုက်ခိုက်မှုကြောင့်လေကီကော်ဒိတာအတွင်ဂျပန်နိုင်ငံနီဘိုးဖောင်ဒေးရှင်းကနေငိန်ချယ်ရေးပြရော့အဖြစ်နိုင်ငံတကာအတိမပြုတိဆော့လူဒန်းထားတဲ့လူထုနေထိုင်တဲ့အင်အားရေစွမ်းမယေးပညာရေးအစော့အူတွေစိုက်ခင်းပြုခင်းတွေပြည့်စည်ခဲ့ပြီးကျေးရွာတွေကနေလေလာကြောစုပေးရှောင်နေရတဲ့ပီတူ၁၂၀၀၀ကျော်ဟာစားနပ်ရိက္ခာနဲ့စွမ်းမယေးဆောင်ရှားမှုတွေလိုအပ်နေစေဖြစ်တယ်လို့သိရပါဗျာ။ ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ရှမ်းပြည်တောင်ပိုင်းမှာဖမ်းဆီးခံလိုက်ရတဲ့တာမန်အယက်သားပီတူနဲ့ပရာဟိတလုံငယ်တွေကိုစစ်ကောင်စီကထောင်တန်းညှီချမှတ်လိုက်ပါတယ်။ဖမ်းဆီးခံထားရတဲ့ကိုအောင်စန်းကိုအောင်မြင့်ထွန်းနဲ့မယမင်းဖွီးတို့ကိုအပိလာလေးရနေကရှမ်းပြည်တောင်ပိုင်းညောင်ရွှေမြို့နယ်တောင်လီလုံထောင်မှာထောင်တန်းညှီချမှတ်လိုက်တာဖြစ်တယ်လို့သိရပါတယ်။ ကွန်ဆန်းဟာရှမ်းပြည်တောင်ပိုင်းပင်လောင်းမြို့ဆိုင်းခေါင်ရွာမှာနေထိုင်သူဖြစ်ပြီးတောင်ရိုးအထောက်ကူပြုအဖွဲ့ဝင်ဖြစ်ပါရယ်စစ်ကောက်စီက2023ခုနှစ်စက်တင်ဘာလ24ရက်နေ့က PDF နဲ့အဆက်အသွယ်ရှိတယ်လို့စွဆွဲပြီးလာရောက်ဖမ်းဆီးသွားတာဖြစ်ပြီး2017ခုနှစ်ချားမတ်ခံလိုက်ရပါရယ်ကွန်မြင့်ထုံးနဲ့မရင်မင်းဖွေတို့ဟာအောင်းပန်းမြို့မှာနေထိုင်သူဖြစ်ပြီးကွန်အမြင့်ထုံးကတဘာဝပုံဝန်းကျင်ထိန်းသိမ်းရေးအဖွဲ့ကို PDF တောင်တူဖြစ်ပြီးမရင်မင်းဖွဲကတောင်ရိုးအထောက်ကူပြုအဖွဲ့ဝင်ဖြစ်ပါရယ် PDF တပ်ဖွဲ့ဝင်တွေကိုငွေကြေးထောက်ပံ့မှုကြောင့်ပြီးခဲ့တဲ့နှစ်စက်တင်ဘာလ25ရက်နေ့ကအောင်ပန်းမြို့နယ်အတွင်းမှာဖြန့်စည်းခံခဲ့ရပြီးကိုအောင်မြင့်ထွန်းကိုထောင်ဒဏ်18နှစ်နဲ့မရင်မင်းဖွဲကိုထောင်ဒဏ်15နှစ်ချမှတ်ခံလိုက်ရတာဖြစ်ပါရယ်အိတ်တုံးရော့ပြင်းတည်တင်းတော့ကိုခိုင်မြင့်ထွန်းကို ရွှေလင်းတင့်ကိုလည်းပြီးခဲ့တဲ့ဧပြီလ9ရက်နေ့ကထောင်းတန်းဆယ်နှစ်ချမှတ်ခဲ့ပါတယ်။ဒီသတင်းကိုရှမ်းတန်တော်ဆင်သတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ရှမ်းပြည်နယ်တထောင်ကြီးကောင်စီ ACS SSA ရဲ့ရက်တိချက်နယ်မူဝါဒတွေအပေါ်မကျင့်မနစ်သက်တော့တဲ့ ACS SSA ကအဖွဲ့ဝင်200ကျော်ဟာ ရှမ <T rib forums> ်းပြည <at> ်တိုးတက်ရေးပါတီ SSPP SSA <podia> အဖွဲ့နဲ့လာရောက်ပူးပေါင်းခဲ့တယ်လို့ SSPP SSA ကပြောပါရယ်အဲဒီ RCS အဖွဲ့ဝင်300ကျော်ကရှမ်းပြည်ရှိတိုင်းရင်းသားအလုံးရဲ့အရေးကိုအခြေခံပဲရှဲလူမျိုးတမျိုးတည်းရဲ့အရေးကိုအခြေခံပြီးလှုပ်ဆောင်နေတဲ့ RCS ရဲ့ရည်တည်ချက်တွေအပေါ်မကျန်မနစ်သက်တော့တဲ့အတွက် SSPP SSA နဲ့လာရောက်ပူးပေါင်းခဲ့တာဖြစ်တယ်လို့ SSPP SSA ပြောရေးဆိုခွင့်ရှိသူကပြောပါရယ် အလုံးအဖေရိုင်းတယ်နေကြည့်တော့ဒီအဖွဲတွင်းရောအခွဲရည်တင်ပါပါမဟာမေတီကအဆပ်ပေါ်နော်အလုံးကန်းတူရည်တူရက်တီပြတော့လှူရှမ်းနေတဲ့အဖွဲစီဖြစ်တဲ့ကတော။နောက်ပြီးအစီရက်တောသူတို့ကဒီချမ်းလူမျိုးတွေကိုအခြေခံပြီးတော့အလို့တဲ့ခါကြတော့ဒေါက်တာမာရီယန်များတာပေါ့ရန်တူများပြီးတော့ဟိုအပွဲလည်းမတဲလိုက်သေးတဲ့အပွဲလည်းမတဲပဲကိုရန်တူရောလေကိုကိုပြက်ပြားမှဆက်ထားမှုရှိသေးတဲ့ကတော။သူတို့ဖြစ်မှာအမလို့အမရဖြစ်စီပြီးတော့သူတို့ကတော့ခိုင်းပြီးတော့တို့ကိုလာပြီးတော့ပူပေါင်းတာပါ။အယောက်၃00ရယ်300ကျော်တယ် လာရောက်ပူပေါင်းတူတွေ theme တောင်မဆက်လက်ထမ်းဆောင်လို့တဲ့တူတွေကို RCSS မှာရှိစဉ်ကရရှိထားတဲ့မူလရာထူးအတိုင်း PFP အမှုထမ်းစီတယ်လို့တူပုံမူကြီးဆိုင်စုကပြောပါတယ် အပိလားသန်းပိုင်းကလေးက ACSS အဖွဲ့ဝင်300ကျော်က SSPP SSA ဘက်မှာလាយရောက်ပူးပေါင်းခဲ့ကြတာဖြစ်ပြီးသူတို့ဟာ ACSS ရဲ့အမတ်606တမဟာလုံချုံရေးတယင်းကတယင်းမူစိုက်ပြီးနဲ့တက်ခွမ်မူကုမာရတို့ရဲ့အဖွဲ့ကဖြစ်သေးလို့သိရပါတယ်။ ACSS တပ်ဖွဲ့ဝင်တွေက SSPP တပ်ဖွဲ့မှာတွားရောက်ပူးပေါင်းခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီး ACSS ကျန်းရေးသုခွင့်ရှီတူတွေကိုစစ်တွေခဲ့ပြီးမဲ့လည်းမရခဲ့ပါဘူး။ စံပြပြလေထူထောင်ရေးကောင်စီ ARCS က2015ခုနှစ်အောက်တိုဘာလ15ရက်နေ့မှာတနိုင်ငံလုံးပြစ်ခတ်တိုက်ခတ်မှုရပ်စဲရေးသဘောတူစာချုပ် MC ကိုလက်မှတ်ရေးထိုးပြီးတဲ့နောက်စံပြမြောက်ပိုင်းကိုဝင်းရောက်လာခဲ့ရတာနဲ့ TNR SSBV စတဲ့မြောက်ပိုင်းမဟာမိတ်တပ်ပေါင်းစုနဲ့တိုက်ပွဲစတင်ဖြစ်ပွားခဲ့ရပါ။အဲဒီနောက်မှာတော့နေမြအငင်းပွားမှုပြဿနာတွေဖြစ်လာပြီးတိုက်ပွဲတွေရပ်တန့်သွားခြင်းမရှိဘဲဆက်လက်ဖြစ်ပွားနေတာဒီနေ့အချိန်ထိဖြစ်ပါသေးတယ်။ ပိုက်ပွဲတွေဆက်လက်ဖြစ်ပွားနေတဲ့ဂျာကားနေ ACS SS တစ်ဖွဲဝင်300ကျော်က SSPP နဲ့ပူးပေါင်းတွွားခေတာဖြစ်ပါဗျ။ချင်းပင်တဲ့တောင်းပိုင်းကမ်ပလတ်နဲ့မတူ비မြို့နယ်တွေတွေသစ်ချောင်းထိုးဝင်ရောက်လာတဲ့သစ်ကောက်စီတက်တွင် ਨੇ ဒေတာအတွင်းရှိချင်းပီတုကောက်ွယ်ရေးတပ်ဖွဲ့တွေအကြားပိုက်ပွဲတွေဖြစ်ပွားနေပြီးတိခိုက်သိဆုံးမှုတွေရှိနေတယ်လို့သိရပါဗျ။ဒီအကြောင်းကိုလူမှုကတင်ဆက်ပြထားပါဗျ။ a freelance send the year, in them and their banga mutupi plawwa lan paw ga the bwe sit kaun si tat sakhan go in ala phip bi pyan la de sit kaun si tat phwe go chong go tai kha ya sit kaun si tat ta 6 yaw te song khe de lo ctf mutupi tawon shitu ga yoso lai par de ဒီကကကဒါတို့ဒါထေဝေးတက်စကန်ပေါ့နော်ထေဝေးတက်စကန်ကိုဒီဆက်ကဆအနေနဲ့လက်လက်လွန်ရအပြည့်ပြည့်ပြီးပျင်းစလာတဲ့အစ်စောင်းနေပေါ့နော်ကျွန်တော်စီရက်စံတူပြီးအဒီမင်းကပေါ့ကျွန်တော်တို့790လောက်မှာပေါ့နော်ဒါတည်တွမှုဖြစ်တယ်တည်တွမှုဖြစ်တော့ကျွန်တော်တို့စီရက်စံတူပြတ်ကတော့အခိကအကြဆုံးမရှိဘူးပေါ့ဒါပေမဲ့ဆက်ကဆကတော့၆ဦးတည်ဆုံပြီးတော့မှ9ဦးလောက်နော်၅ခု9ဦးပေါ့နော်အဲတရရရရပေါ့နော် အီအာ350လောက်ရှိတဲ့စစ်ကောင်စီစကြောင်းကိုမတူပြည်မြူနဲ့16မိုင်အကွာဝလံပြည်ချေရွာနားမှာ CTF မတူပြည်ကအရင်ဆုံးမိုင်းဆွဲတိုက်ခိုက်ခဲ့တာလို့သိရပါတယ်မတူပြည်မြူနယ်အတွင်းစစ်ကောင်စီဗက်ကအခုရက်ပိုင်းမှာစစ်မြေသာဖွင့်ပြီးစင်အာလူအင်အာလနေအာရီသမှန်တူထားပြီးနေပြည်တော်မှာရေလုံနေတယ်လို့ CTF မတူပြည်တာဝန်ရှိသူကဆိုပါတယ် တခပြမကွေးတိုင်းစောမြူနေနဲ့ချင်းပင်နေကံပလက်မြူနေကြမှာလဲစစ်ကောင်းစစ်တက်နဲ့ CDF ကံပလက်တူအချာတိုက်ပွဲဖြစ်ွားနေတာလည်းရက်ဆက်တိုက်ရှိပြီးလို့သိရပါရယ်တိုက်ပွဲဖြစ်တာကတော့စောကနေပြီးတော့မှစစ်ကြောင်းထိုးလာတဲ့ဟာနဲ့ဒီကံပလက်ကံနေရှင်းတဲ့ဟာတွေနဲ့အဲဒီမှာကျွန်တော်တို့ဒီစောနယ်ကံပလက်ကြားမှာရှိတဲ့ကျွန်တော်တို့တိုက်ရင်းပေါ့နော် CDF ကံပလက်ရဲ့တိုက်ရင်းတိုက်ရင်းနဲ့ဥ widetilde တိုက်ပွဲဖြစ်တာပါအမနေ့ကထ widetilde တိုက်ပွဲတဲ့ချိန်ဖြစ်ခဲ့တယ်ပြီးတော့ ဒီနေ့ထပ်ပြီးတော့မှဖြ widetilde တိုက်ပွဲအကြိမ်ဖြစ်တယ်ပေါ့နော်။အစစပောင်း၃ကြိမ်လောက်ရှိတယ်ပေါ့ဟော။ Everyland 22ရင်းနဲ့မနှစ်9နိုင်ဝင်ချင်းအချိန်လောက်မှာတစ်ကြိမ်ဖြ widetilde တိုက်ပွဲမနှစ်နေကြဖြစ်ွားခဲ့ပြီးနောက်မနှစ်0နိုင်ကျော်အချိန်မှာတစ်ကြိမ်နိုင်ဝတ်နေပါကြတိုက်ပွဲထပ်ဖြစ်ခဲ့တဲ့အတွက်တရအတွင်းတိုက်ပွဲနှစ်ကြိမ်ဖြစ်ွားခဲ့တယ်လို့သိရပါရယ်။အဲ့ဒီနေရာမှာ Everyland 23ရင်းကလည်းနှစ်ဖက်ကြားဖြ widetilde တိုက်ပွဲဖြစ်ွားခဲ့သေးတယ်လို့ CTF Campbell လက်အဖွဲ့ကတဝန်ရှိသူကပြောပါရယ်။ အေဗရီလ၂နေ့ယနေ့မှနောက်ပိုင်းမှာဖြစ်ပေါ်ခဲ့တဲ့တိုက်ပွဲအတွင် CGF ကမ်ပလက်ဘက်ကတပ်ဖွဲ့ဝင်တယောက်ကြာဆုံးသွားတယ်လို့ Chin Defense Force ကမ်ပလက်အဖွဲ့ကတင်ထုတ်ပြန်ထားပါတယ်။အစစ်စစ်ကိုကြิရှုအပြေးနေတယ်မိဘပီတူပေါရွှေလန်းချမ်းမြေကြပါစရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြิရှုချက်ဖို့တိုက်တွင်းဒီတပတ်စစ်စင်ကိုရက်နာခွင့်ပြုပါရှင်။